ငါမေးလိုက်ဖို့ဆုံးဖြတ်လိုက်တယ်ဒါမင်းတွေ့တော့ကောင်းဆုံးဖြစ်မယ်ခဲငါတွေ့တော့ဆုံးရှုံးလိုက်ရခြင်းပါရင်နဲ့ရှိသမျှပေးဆက်ခဲ့ငါစွမ်းရှိသလောက်ချစ်ပြခဲ့ဇလန်းဆုံးတော့ငါတယောက်တည်းပါပဲညိုနေခြင်းများမထားပေမဲ့ပြန်ဆုံးခွင့်တို့ရချင်ခဲ့မင်းမျောလင်းတော့ဘဝလေးတဲ့မှာအစဉ်ပြေနိုင်ပါစေနေရဘဝမှာပြောပါတော့ကွာငါမင်းအတွက်စုရတောင်းတယ်နေရကွေးမှာပြန်ဆုံးတဲ့ခါရင်တိုင်းပဲနေရဘဝမှာပြောပါတော့